အားလုံးပဲမင်္ဂလာပါရှင်ဆ iam မတော့အကြမ်းမြင်ဆ iam မလေးအောင်မူကြီးဖြစ်ပါတယ်ဒီနေ့ကဘာလာပြောပြတယ်လဲဟိဆိုရင်ဗုဒ္ဓဟူရာဟုသားသမီးလေးတွေအတွက်နဲ့ပတ်သက်ပြီးလေးလပိုင်းစာအတွက်ကိုဆ iam မလေးလာရောက်ပြီးဟောစရန်တင်ပေးတာဖြစ်ပါတယ်ရှင်အဲ့တော့ဗုဒ္ဓဟူရာဟုသားသမီးလေးတွေကိုဆ iam မကကံကောင်းကံပွင့်စေတဲ့ယာဒီယာလေးတွေလည်းပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဆ iam မလေးရဲ့ပို့ကိုစောင်းအောင်နားထောင်ပြီးတော့အသေးလေးတွေပေး like and share လေးတွေလုပ်သွားပေးပါလို့မြတ်တာရက်ခံချင်ပါတယ်ရှင်အဲ့တော့ဗုဒ္ဓဟူရာဟုသားသမီးတွေကတဲ့ဒီ3လပိုင်းတုန်းကဟိတ်ဆိုရင်တော့ပူပင်သောကတွေအရန်များခဲ့ပါတယ်လုပ်ငန်းကိုင်ငန်းတွေကအစင်မပြေတဲ့ကြားတဲ့ကျမ်းမာရေးတွေခြူချတတ်တဲ့အချစ်ရေးတွေနဲ့ပတ်သက်ပြီးတော့အလိုလိုနေနဲ့ကိုကထီးကြံနေတာမျိုးလေးတွေကြုံရတတ်ခဲ့တယ်အဲ့လိုမျိုးကြုံခဲ့ရတာတွေကိုဆရာမတွေ့ရတယ်ပေါ့နော်3လပိုင်းထဲမှာအဲ့တော့4လပိုင်းစာမှာဟိတ်ဆိုလို့ရှိရင်တော့ကိုကဘယ်လိုမျိုးလဲဟဲ့ဆိုရင်တွေးဝေစိတ်တွေများနေမယ်လေးလပိုင်းထဲမှာဒါပေမဲ့ကန့်ပွင့်လက်ပွင့်ကန့်ကောင်းလက်ကောင်းချင်းလေးတွေဝင်လာဖို့တော့ရှိတယ်ရှင်ဒါပေမဲ့လည်းပဲတဲ့ကိုကကိုယုံကြည်မှုထားရမယ်အချိန်ကိုကြာရောက်တယ်ဘာကြောင့်လဲဆိုတနေ့ဗုဒ္ဓဟူရာဟုသားသမီးတွေကဘယ်လိုပြောမယ်ဟဲ့ဆိုလို့ရှိရင်သူများစိတ်နဲ့ရှင်တန်တဲ့လူတွေသူများအတွက်နဲ့ရှင်တန်တဲ့လူမျိုးလေးတွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့ရှင်တို့သူများအတွက်ကောင်းခဲ့တဲ့အရာတွေသူများကိုပေးဆက်ခဲ့တဲ့အရာတွေသူများကိုကူညီခဲ့တဲ့အရာတွေကိုယ့်ကိုပေါ့နော်ကံဘယ်လိုပြောမလဲကောင်းတဲ့အရာတွေမတုတ်ပြန်မနဲ့ဂျေဇူးကံချင်းတွေကသာကြုံခဲ့တဲ့အတွက်ကြောင့်မလို့စိတ်တွေညစ်နေတယ်။ဘာကြောင့်လဲဆိုရင်သူ့တပားတွက်နဲ့ရှင်တို့ကတော်တော်လေးစဉ်းစားပြီးတော်တော်လေးစိတ်တွေကညစ်တတ်တဲ့အထဲမှာပါတယ်တဲ့အဲ့ဒါကြောင့်မလို့ရှင်တို့မှာသောကတွေပုံများတာစိတ်ပင်ပန်းမှုတွေပုံများတာကိုယ့်အပူဓာတ်သူများအပူကိုပေးခဲ့တဲ့အတွက်ကြောင့်သူများအပူကိုကူညီခဲ့တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့လေးလပိုင်းထဲမှာဟဲ့ဆိုရင်ကိုချစ်တတ်ပြီးကိုဘဝကိုရက်တည်နိုင်အောင်ကြိုးစားပြီးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးကြိုးစားသွားမယ်ဆိုတော့ပို့ပြီးတော့အောင်မြင်မယ်လို့ဆရာမတွေ့ရှိပါတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအဆင်မပြေဘူးအပြောင်းအရွှေ့လေးတွေရှိတယ်လုပ်ငန်းကိုင်ငန်းကိုအကျိုးပြုပြီးစိတ်ပင်ပန်းနေရတတ်တဲ့ဒီချိန်မှာအလုပ်လက်မဲ့တွေဖြစ်နေတတ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေနဲ့ပတ်သက်တတ်တဲ့ငွေရည်ကြေးနဲ့ပတ်သက်ပြီးသူများကိုအာမခံပေးထားတဲ့အရာတွေသူများစီကကိုကကုညီတောင်းထားတဲ့အရာတွေကရစရာရှိတာလည်းမရပေးစရာရှိတာလည်းမပေးရဆိုတဲ့အချိန်ကိုကြာရောက်နေတယ်အဲ့တော့လေးလပိုင်းထဲမှာဟဲ့ဆိုရင်တော့ကိုယ့်အတွက်ငွေရည်ကြေးနဲ့ပတ်သက်ပြီးကံကောင်းမှုလေးတွေရရှိလာမယ်တဲ့ငွေရည်ကြေးနဲ့ပတ်သက်ပြီးကုညီဖေးမမဲ့လူတွေပေါ်ပေါက်လာမယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးကိုညီဖေးမမဲ့လူတွေလည်းပေါ်ပေါက်လာမယ်ဗုဒ္ဓဟူနဲ့ယာဟုကိုတေချာကြည့်လိုက်မယ်ဟဲ့ဆိုရင်တော့ဗုဒ္ဓဟူကနည်းနည်းလေးတော်တဲ့အထဲမှာပါတယ်ယာဟုကပိုဆိုးတဲ့အထဲမှာပါတယ်ဘာကြောင့်လဲဟဲ့ဆိုယာဟုကစိတ်ကထောင်းကနေဆိုလူကလည်းဒေါင်းကနေဆိုတဲ့လူမျိုးတွေဖြစ်တယ်ပြောမယ်ဟဲ့ဆိုစိတ်မြန်လက်မြန်တယ်ဘဲအရာမဆိုဆုံးဖြတ်ချက်တွေမြန်ဆန်တတ်တယ်အဲ့လိုမျိုးเนาะဗုဒ္ဓဟူကကြောက်လို့ရှိရင်အစွဲလန်းကြီးတယ်အနိနာခံခြင်းတဲ့စိတ်တွေအများကြီးရှိတယ်ပြီးတော့ခွင့်လွှတ်မှုတွေများတတ်တယ်ဘဝမှာနာကျင်မှုတွေများပြတတ်တယ်ဆိုတဲ့အကိုင်းထဲကိုကြာရောက်တယ်ဘာကြောင့်လဲကိုယ့်အတွက်လားသူများအတွက်နဲ့ကိုကဘိုင်းလဲခဲ့တဲ့အချိန်တွေပဲဆရာမတွေ့ခဲ့တယ်ပေါ့နော်အဲ့တော့ဒီအချိန်မှာဟဲ့ဆိုရင်ဗုဒ္ဓဟူရောယာဟုရောကအရန်တွေစူးစမ်းပြီးတော့အောင်မြင်မှုတွေကိုစုပ်ပူရမယ်အချိန်ဘာကြောင့်လဲဆိုလေးလပိုင်းထဲမှာကိုယ့်ဘက်ကိုကန်ဆာတာကကိုယ့်ဘက်ကိုရောက်နေတဲ့အတွက်ကြောင့်မလို့ကိုယ့်အတွက်ကိုစူးစမ်းပါလို့ပဲဆရာမပြောချင်ပါတယ်ကိုလှုပ်ချင်တဲ့အရာလေးတွေဥပမာပေါ့နော်ဒီ3လပိုင်းတုန်းကစိတ်ဆိုလို့ရှိရင်စိတ်တွေအရန်ပင်ပန်းလို့အနားယူချင်တဲ့စိတ်တွေပဲများပြီးအိမ်ပြန်သွားတာမျိုးပေါ့ကိုနေရကိုမိသားစုကိုပြန်ပြီးတော့နားယူလိုက်ရတာမျိုးပြီးလို့ရှိရင်ကိုတယောက်တည်းတိတ်ဆိတ်စွာနေပြီးတော့စိတ်ကိုပြန်ပြီးတော့တည်ငြိမ်အောင်လှုပ်ယူရတာမျိုးတွေအထိကိုကြုံရတတ်တယ်အဲ့တော့ခါကြုံခဲ့ရတယ်ပေါ့နော်ဒီလေးလပိုင်းထဲမှာဟိတ်ဆိုရင်ကိုကအပေါင်းအသင်းတွေနဲ့ပတ်သက်ပြီးပျော်ရွှင်စရာလေးတွေခရီးတွေသွားရမယ်ပျော်ရွှင်စရာလေးတွေဖန်တီးရမယ်ဆိုတဲ့အတိုင်းထဲကိုကြားရောက်တယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးဟဲ့ဆိုရင်သူတို့တွေကမောပန်းနွမ်းနဲ့လွယ်နေတတ်တယ်စိတ်ပင်ပန်းမှုတွေများနေတတ်တယ်တဲ့ဒီအချိန်မှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအရန်တွေတွေးနေရတဲ့အချိန်ငါလုပ်ကင်ပြောင်းရွှေ့ရင်ကောင်းမလားဟိုနားလေးကိုပြောင်းပြီးတော့သွားလုပ်ရင်ကောင်းမလားဒီနေရာမှာရှေ့ဆက်ပြီးနေရင်ကောင်းမလားငါရဲ့ကိုယ်ပိုင်စီးပွားရေးတွေကတော့ရပ်ဆိုင်ရမလားဆိုတဲ့အကိုင်းတဲကိုကြာရောက်တယ်အဲ့တော့ဆရာမလေးမြင်တာကတော့ဒီလေးလပိုင်းအလဲဆိုတာနဲ့ဗုဒ္ဓဟူရောင်ဟုသားသမီးတွေလုပ်ငန်းကိုင်ငန်းလေးတွေလည်းပြန်လဲပြီးတော့တည်ငြိမ်လာမယ်ငွေကြေးလေးတွေနဲ့ပတ်သက်ပြီး
လည်းပြန်လဲပြီးတော့တည်ငြိမ်လာမယ်ချဲကန်ထီကန်လေးတွေလည်းပြန်လဲကောင်းမွန်လာဖို့ရှိပါတယ်စီးပွားရေးနဲ့ပတ်သက်ပြီးကိုကရင်းနှီးမြုပ်နှံရမယ်အချိန်တွေကိုလည်းကြားရောက်သလိုကိုကိုကူညီဖေးမမဲ့လူတွေလည်းပေါ်ပေါက်မယ်တဲ့ဒါပေမဲ့ဗုဒ္ဓဟူရာဟုသားသမီးတွေယနေ့ချိန်ထိသူများကိုယုံကြည်လို့တော့မရသေးဘူးရှင်နော်ကိုပဲယုံကြည်မှာကိုမှရှိတဲ့ငွေရေးကြေးရေးဆိုရင်လည်းတန်ဖိုးရှိတဲ့ပစ္စည်းဥစ္စာလေးတွေလုပ်ထားပါပြီးလို့ရှိရင်မဟုတ်ဘူးဟဲ့ဆိုရင်လုပ်ငန်းကိန်းငန်းထဲမှာပဲကိုကရင်းနှီးမြုပ်နှံမှာချီးချင်းငှားချင်းတွေလုံးဝမလုံးလို့မရပါဘူးဒီချိန်မှာသူများပေါ်ကောင်းခဲ့တဲ့အတွက်ကြောင့်မလို့အိမ်တောင်ရေးအချစ်ရေးမှာတောင်ပရိပခရံများရတတ်တယ်တဲ့သူများကြောင့်နဲ့ပတ်သက်ပြီးပေါ့တစုံတယောက်နဲ့တွက်နဲ့ပတ်သက်ပြီးရံများရတတ်တယ်စိတ်ညစ်ရတတ်တယ်ဒီလိုမျိုးတွေလုပ်ငန်းကိန်းကလည်းအစင်မပြေသလိုကိုယ့်ရဲ့အိမ်တောင်ချစ်သူဖက်ကလည်းကိုယ့်ပေါ်မှာမကောင်းပဲညှို့ညင်လာတာမျိုးတွေကိုကြုံရတတ်တယ်ရှင်အဲ့တော့အဲ့ဒီအရာလေးတွေကိုပြေဖြောက်ခြင်းနဲ့ဆရာမရေသမီးကကန်ကောင်းခြင်းတွေကျွန်တော်တို့ကကန်ကောင်းခြင်းလေးတွေပဲလိုချင်တယ်ဟဲ့ဆိုရင်ဘာတွေလုံတင်တယ်လဲဆိုရင်ဖယောင်းတိုင်အဖြူရောင်9ချောင်းရဲ့မွေးတိုင်9ချောင်းရဲ့ကိုယ့်ရဲ့အိမ်ကန်ဖယောင်းမှာဗုဒ္ဓဟူနေ့မနေ့ပိုင်းလေးကိုလှုပ်ယူရမှာဖြစ်ပါတယ်ပြီးလို့ရှိရင်ပေါက်စီ3လုံးရဲ့လိမ်မော်ရည်လေး3ခွက်ရဲ့ဖယားမှာကတ်လူပူဇော်ပြီးတော့မကောင်းသောအရာတွေလွတ်မြောက်ရပါလို့အရှင်ဖယားလို့ဆုတောင်းရမှာဖြစ်ပါတယ်ရှင်အဲ့ဒါဟဲ့ဆိုရင်တော့ရှင်တို့စီမှာမကောင်းတဲ့အရာလေးတွေလွတ်မြောက်သွားပါလိမ့်မယ်ပြီးလို့ရှိရင်တိတ်ရော့ကင်းမွန်နဲ့ခေါင်းလျှော်ရမှာဖြစ်ပါတယ်ဒီချိန်မှာမနာလိုသူတွေလည်းများနေတယ်ကိုကိုမကောင်းကြံချင်တဲ့လူတွေကလည်းများနေတယ်ကိုယ့်ရဲ့တိုးတက်ကြောင်းမလို့လားတဲ့လူတွေကလည်းများနေတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့မိသားစုတဲကနေပြီးကျမ်းမာရေးမကောင်းတဲ့အရာတွေသတင်းတွေကိုကြားရမယ်ပြီးလို့ရှိရင်ဒီလထဲမှာပဲအိမ်ချမ်းမြေရချဲကန်ထိကန်နဲ့ကောင်းဖို့လဲပြန်လဲပြီးတော့လှဲ့လာနေတဲ့ဟိတ်ဆူတောင်ဆရာမလေးကပြောချင်ပါတယ်ကဲအဲ့တော့ဈေးအောင်ဈေးဝယ်လုပ်နေတဲ့လူတွေလည်းအရန်ကောင်းဖို့ရှိသလိုနိုင်ငံရဲ့အကြောင်းကိုတွားဖို့လာဖို့လုပ်နေတဲ့လူတွေဟိတ်ဆိုရင်လည်းခကြီးကအရန်ကိုဖျောက်ဖြူပါတယ်အရန်ကောင်းပါတယ်အစပိုင်းမှာခက်ခဲတွေကြုံပြီးနောက်ပိန်ဆိုလို့ရှိရင်ကောင်းတော့သွားခြင်းနဲ့ခရီးထွက်ရမှာဖြစ်ပါတယ်ပညာရေးချင်းနဲ့ပတ်သက်ပြီးလိုက်စားနေတဲ့ဟိတ်ဆိုရင်တော့တခြားစိတ်တွေကိုထွေပါခြင်းမရှိဘဲနဲ့ပညာရေးကိုပဲဦးစားပေးမယ်ဆိုတော့အရန်တွေအောင်မြင်ဖို့ရှိပါတယ်ရှင်เนาะအဲ့လိုမျိုးလုပ်ငန်းကိန်းနဲ့ပတ်သက်ပြီးတဲ့အဆင်ပြေဖို့ရှိတယ်အဲ့တော့ဒီချိန်မှာရန်နေပင်ပန်းနေတယ်ဆိုရင်ကိုယ့်ရဲ့စိတ်ကိုအနားယူပြီးတော့နှစ်သစ်မှာစိတ်သစ်နဲ့ပြန်ပြီးသွားပါဒါဆိုရင်တော့ရှင်တို့အတွက်အောင်မြင်သွားပါလိမ့်မယ်ရှင်ကဲဆ iam လေးဟောကိုင်းလေးမှန်ရင်မှန်တယ်မှားရင်မှားတယ်တစ်ချက်ပြောပေးပါပြီးလို့ရှိရင်အသေးလေးတွေပြီး like and share လေးတွေလုပ်သွားပေးပါလို့မေတ္တာရက်ခံချင်ပါတယ် lucky ကန်ကောင်းချင်တယ်ချဲကန်ထီကန်ကောင်းချင်တယ်သူများအတိုက်ခိုက်တွေကောက်ွက်ချင်တယ်ဆ iam ရေဆိုလို့ရှိရင်ဈေးအောင်ဈေးဝယ်ကစားအပြောစုံနဲ့ပတ်သက်ပြီးအောင်မြင်ချင်တယ်ဆိုဆ iam စီမှာဒီလိုမျိုးအဆောင်လေးတွေပူဇော်လို့ရပါတယ်ဒီထဲမှာတော့ဆ iam 80ရာခိုင်နှုန်းပဲဟောပေးတဲ့အတွက်အသေးစိတ်ကိုကိုယ့်ရဲ့ကန်ဆာတာကိုစစ်ချင်တယ်မင်းမြန်ဆက်သွယ်ချင်တယ်ဆိုရင် TikTok ရဲ့အကောင့်မှာဆ iam TikTok အကောင့်မှာ Facebook လေးရှိပါတယ်မမှန်ရင်ဘသူစီယာမှာတပြားတစ်ချက်မှမယူဘဲနဲ့အာမကန်နဲ့ဟောပေးတဲ့ဆရာမဖြစ်ပါတယ်အဲ့တော့ယုံကြည်သူများလာရောက်မေးမြန်းနိုင်ပါတယ်ကဲအားလုံးစိတ်ရဲ့ပင်ပန်းခြင်းမှလွတ်မြောက်ကြပါစေเนาะမိသားစုနဲ့နှွေးထွေးစွာနေနိုင်ပြီးလက်ဖြောင်းငွေတီးကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်